မြန်မာနိုင်ငံမှာအင်ရှင်ဖြစ်ကျင်းပပြုလုပ်မဲ့ Miss Grand International 2018ပြိုင်ပွဲဝင်အလှမယ်တွေနဲ့စာနယ်ဇင်းမိတ်ဆက်ပွဲကိုအောက်တိုဘာ10ရက်နေ့က Correct နန်းတော်မှာပြုလုပ်ခဲ့ပါတယ်။ဒီပြိုင်ပွဲမှာနိုင်ငံတကာကိုစားပြုအလှမယ်80ကျော်ပါဝင်ရှင်ပြိုင်မှာဖြစ်ပြီးအမျိုးသားဝတ်စုံပြိုင်ပွဲ၊ရေကူးဝတ်စုံပြိုင်ပွဲတွေကိုလည်းပြုလုပ်သွားမှာဖြစ်ပါတယ်။နောက်ဆုံးပြိုင်ပွဲကိုတော့အောက်တိုဘာ25ရက်ညမှာ The One Entertainment Park မှာပြုလုပ်သွားမှာဖြစ်ပါတယ်။